ကဲတော့ကျွန်တော်ဒီနေ့ညာပိုင်းတစ်ဖက်ကတော့ Opera မှာတော့ကျွန်တော်တင်ဖို့စီစဉ်မရှိပါဘူးကျွန်တော်သွားစရာလည်းရှိနေတယ်ဒါပေမဲ့လည်းစောင့်နေပြည်တဲ့မော်တော်မှာလည်းရှိလာကြအောင်အခုညာဘက်တိဟိုနောက်ဆုံးသိရတဲ့သတင်းလေးတွေပဲကျွန်တော်ဦးစားပေးပြီးတော့ဖတ်ပြသွားဖို့ရှိပါတယ်နောက်မှဗီဒီယိုခံရတော့တဖို့နှဖို့တော့ပဲကျွန်တော်ထည့်ထားပါတယ်အဲ့တော့ပထမဆုံးသတင်းပုဒ်ကတော့လွန်ခဲ့တဲ့ကျွန်တော်ပင်လယ်ဘူးမြို့သိမ်းတိုက်ပွဲအတွင်းမှာအကြမ်းဖက်ကျွန်တော်စစ်ရှုံးကောင်စီတပ်သားများထံကနေတင်းစီရရှိတဲ့မူရင်းစေဝါတွေအကုန်လုံးကိုအမျိုးသားကျွန်တော်ညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကျွန်တော်ဝင်းကြီးဥယျာဉ်မှူးကိုယ်တိုင်မင်းရှုကျွန်တော်ဖြည့်ဆည်းခဲ့သည့်အခမ်းအနားကိုဒေသခံကျွန်တော်ပြည်သူများနဲ့အတူတက်ရောက်ခဲ့ကြောင်းကိုသိရှိရပါတယ်ဆိုပြီးတော့ဒရင်ပြည်ဆောင်တဲ့ကျွန်တော်တို့ကာဝင်ကြီးဥယျာဉ်မှူးကိုယ်တိုင်မင်းရှုဖြည့်ဆည်းနေကျွန်တော်ဓာတ်ပုံတွေကိုဘေးနားမှာခြာပေးထားပါတယ်အခုချိန်ဒီတော့ကျွန်တော်အချမ်းဘတ်စစ်ရှုံးကွန်စီနဲ့ဘောမလော်ဘီတိုက်ကြတော့ဖင်ပိတ်ပြီးတော့ညင်းနေလို့မှာပဲဒါကတော့ကျွန်တော်ပထမဆုံးသတင်းပုတ်ပါပဲဒုတိယကျွန်တော်သတင်းကောင်တစ်ပုဒ်ကတော့မုတော်မှာရှိတဲ့အချမ်းဘတ်စစ်ရှုံးကွန်စီအမှတ်318အမြောက်တပ်ကိုရှော့တိုက်ဒုံးပြီးပစ်ခတ်မှုမှာလက်နက်တိုက်ပျက်စီးပြီးတော့စစ်ကောင်စီတပ်ဖွဲ့ဝင်3ဦးမုန်းအားဖြစ်သွားတဲ့ဆိုတဲ့သတင်းပါပဲ။အော်တိုဘားကကျွန်တော်ရှင်းရနေမွန်ပြည်နယ်မူရုံမြို့နယ်အဘေကျေးရွာမှာရှိတဲ့စစ်ကောင်စီအမြောက်တပ်318ကိုတော်လိုင်းပူပေါင်းတပ်ဖွဲ့တွေကရှော့တိုက်ဒုံးများပြီးပစ်ခတ်တိုက်ခိုက်ခဲ့ရာလက်နက်တိုက်အခြားအဆောက်အဦများနဲ့လက်နက်ကြီးအထိုင်စခန်းတွေကပျက်စီးခဲ့ပြီးတော့အချမ်းဘတ်စစ်ကောင်စီစစ်ခွေး3ဦးသေဆုံးပြီးတော့တအုပ်တန်ရရှိကြောင်းကိုသတင်းထုတ်ပြန်ထားပါတယ်။သတင်းပြည်ဆောင်တဲ့ဓာတ်ပုံတွေကိုကျွန်တော်ဘေးနားမှာခြာပေးထားပါတယ်တတိယကျွန်တော်သတင်းကောင်တစ်ပုဒ်ကတော့အခုဆိုရင်ကျွန်တော်ဂွားမြို့မှာရခိုင်တော်အေးနဲ့စစ်ခွေးအေးနဲ့တိုက်ပွဲတွေတော်တော်လေးကိုဖြစ်ပွားနေပြီးတော့ဂွားမြို့နဲ့ကျွန်တော်ဆယ်မိုင်အကွာကိုရခိုင်တော်အေးတို့ရောက်ရှိနေကြောင်းဆိုတဲ့သတင်းပါပဲရခိုင်တော်အေးထိုးစစ်မှာတဲ့ဂွားမြို့နဲ့ဆယ်မိုင်ကျော်အကွာဝဲကြီးကိုရောက်ရှိလာပြီးစစ်ကောင်စီကဂွားမြို့နဲ့ထိစပ်နေသည့် ARV တိုင်းမှမြို့နယ်များတွင်စစ်ကြောင်းထိုးခြင်းနဲ့အင်အားတိုးချဲ့ခြင်းများကိုပြုလုပ်လာပါတယ်ဆိုပြီးတော့သတင်းလေးကိုကျွန်တော်ပြည်သူတွေရေးသားထားတဲ့သတင်းကိုဘေးနားမှာခြာပေးထားပါတယ်အဲ့တော့မောင်တော်မှဆိုရင်လည်းနောက်ဆုံးကြံတဲ့ကျွန်တော်နတ်ကကငါ့ကိုအလုံးကြီးနဲ့ကျွန်တော်စည်ရေးတွင်းမိပြီးတော့ဒါထိုးစစ်တွေစည်လျက်ရှိတယ်ဒီနေ့တော့မှကျွန်တော်မနေ့ပြန်မှာမောင်တော်နတ်ကကငါ့ရဲ့သတင်းကောင်းလေးကျွန်တော်တစ်ဆက်တည်းမှာကြားဖို့ရှိပါတယ်နောက်ထပ်ကျွန်တော်သတင်းရတော့ဘကိုးတိုင်းတာယော်ပြည်မြို့နယ်မှာအကြမ်းဖက်စစ်တပ်ခံထားတဲ့ငါးရွာသားအုတ်ချုပ်ရင်မှုဝင်းစော်စီတဲ့30မျိုးကိုအိမ်ရှိကားဖြင့်အသွာလမ်းတွေပြစ်ခတ်ခံပြီးတော့ရန်ကုန်စင်းုံကြီးတွေအတွင်းလုံနာအဖြစ်အရေးပေါ်ကုသမှုခိုင်ဝင်နေရာအကြောင်းကိုတာယာဝတီကျွန်တော်ဂလုံတပ်ဖွဲ့မှတာဝန်ရှိသူကပြောပါတယ်ဖြစ်ပွားသွားတာတော့မနေ့ကအော်တိုဘားလ14ရက်နေ့မနေ့9:15မိနစ်အချိန်ခန့်မှာတာယာဝတီမြို့နယ်စီပင်ချင်းရွာမှာနေထိုင်တဲ့9ရွာသားဆိုတော့ကျွန်တော်ဆိုတာပဲအုတ်ချုပ်ရည်မှုဝင်းစော်ဟာဒါသူ30မျိုးပေါ်ကားနဲ့သွားတဲ့အချိန်မှာဂလုံတပ်ဖွဲ့တွေကစောင့်ပြီးတော့ကျွန်တော်ပြစ်ခတ်တဲ့အတွက်ကြောင့်စေုံမှာရေးဖို့ကုသနေရတယ်ဆိုတော့မင်းတို့900ဆောင်မကလို့100ဆောင်ဖြစ်ဖြစ်တော်လိုင်းတက်ဖွင့်နဲ့တွေ့ရောအကုန်လုံးကတော့မုံကပဲဖြစ်သွားတာပဲဆိုတော့ဒီအုတ်ချုပ်ရည်မှာနည်းနည်းရတော့မဟုတ်ဘူးဒီကောင်က900ဈားတဲ့အပြူမှပဲပြူစော်တီခေါင်းဆောင်ဖြစ်ပြီးတော့ပြည်သူစစ်များကိုလည်းလက်တံမွေးထားတဲ့အကောင်လို့တော့ဆိုတာပါပဲလောလောဆယ်မှာတော့စေုံမှာရေးဖို့လူနာပြီးကုသနေရလို့သိရပါတယ်တဆက်သေးမှာပဲမုံရွာမှာကျွန်တော်တို့ဟိုတလုံးကရွှေဆိုင်ုံဓမြတိုက်သူတွေကို PDF တွေကကျွန်တော်ဖော်ထုတ်ပြီးတော့ဖမ်းဆီးလိုက်ပါတယ်စီအိုစုကမဖမ်းလို့ဖော်ထုတ်ဖမ်းဆီးလာဖြစ်ပြီးတော့ဓမြတွေအကုန်မမီသေးပဲဆက်ဖမ်းဖို့ကိုကြံနေသေးပါတယ်ဆိုပြီးတော့ MFV ကလည်းတင်ထားပါတယ်ဖြစ်ပေါ်သွားတာတော့စက်တင်ဘာလကျွန်တော် 26 ရက်နေ့ဟိုလန်26ရက်နေ့ကစက်နိုင်ဝင်းကျင်ခန်းကမုံရွာမြဝတီရက်ကိုကျွန်တော်မြစ်တာလမ်းတွင်တင့်မှရှိတဲ့နဝရတ်စင်ရှူရတနာဆိုင်ကိုအမျိုးသား3ဦးနဲ့အမျိုးသမီး2ဦးကဆိုင်ကနေလာရောက်ပြီးတော့ဆိုင်ကိုစီးနှီးပြီးတော့ဓမြတိုက်အနူချမ်းစီးပြီးတော့လူရိုက်ခဲ့တာဖြစ်ပါတယ်တဲ့အဲ့တော့တော်လိုင်းတပ်ဖွဲ့အင်အားစုတွေကအဲ့ဒီဓမြအုပ်စုကိုဖော်ထုတ်ဖမ်းဆီးခဲ့တာဖြစ်ပြီးတော့လက်ရှိမှာရွှေဆိုင်ဓမြမှုကျွံ့နေတဲ့သူတွေကအမျိုးသား3ဦးကိုတနက်3နာရီတူဖမ်းမိထားကကြံရှိနေသူတွေကိုဆက်လက်ဖမ်းဆီးနိုင်ဖို့လှုပ်ဆောင်နေပါတယ်ဆိုပြီးတော့မုံရွာမျိုးနဲ့ကျွန်တော်ပကပကလည်းထုတ်ပြန်ကျွန်တော်ကြေညာထားပါတယ်ကဲတော့ကျွန်တော်နောက်မှာနှစ်လျာလည်းကျွန်တော်အကိစ္စကိုထည့်ပြီးတော့မပြောလိုက်ရလို့ကျွန်တော်နေချားဆောင်တက် 1002 တက်ရင်းကိုပင်မတက်ရင်းကိုကျွန်တော်သိနိုင်ပြီဖြစ်ကြောင်း KI ကကျွန်တော်အတိအပြုပြောဆိုထားပါတယ်ဘုံမတွေဖင်ပိတ်ညင်းနေပါဆိုနောက်မှာKI ကကျွန်တော်ဘုံမူကြီးနော်ဘူးပြပြထားတဲ့ရုပ်တံဗီဒီယိုဖိုင်ရဲ့အဲ့ဒီပင်မတက်စကန်အပြုံပါပဲနောက်ထပ်ကျွန်တော်တက်စကန်၄ခုလည်း KI ကဒီကနေ့မှထပ်မံပြီးတော့သိမ့်ပိုက်လိုက်ပါတယ်ဆိုတော့သိမ့်မကြမီရပိုင်းတွင်းမှာအနည်းနဲ့အများဆုံးလိုပန်ဝါတစ်မျိုးလုံးကိုလည်းသိမ့်ပိုက်တယ်မှာဖြစ်ကြောင်းနောက်မှကျွန်တော်ဗီဒီယိုဖိုင်ကိုစပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာရှုဘောဆိုင်စကွေးလန်ချလိုက်ပြီနော်ဟိုမှာကချင်ထူးဒေသတဲ့ပန်ဝါမြို့နယ်လူပီကျေးရွာကကချင်ဒီမိုကရေစီတက်တမတော် NDAK ရဲ့တထောင်နှစ်နေကြားဆောင်တက်ဌာနချုပ်ကိုဝင်ရောက်တိုက်ခိုက်နေတယ်လို့ကချင်လူမျိုးရေးတက်မတော် KIA ကအေယာဝတီကိုအတည်ပြုပြောဆိုပါရတယ်။အော်တိုဘလာစနီယန်နေကစတင်တိုက်ခိုက်နေတာဖြစ်ပြီးဒီနေ့လည်းအထိတိုက်ပွဲတွေပြင်းထန်နေတယ်လို့သိရပါတယ်။အခုတိုက်ပွဲဖြစ်ပွားနေတဲ့နေရာဟာ NDAK ရဲ့ဌာနချုပ်ဖြစ်တဲ့ပန်ဝါမြို့နယ်ဆယ်မိုင်ကျော်သာဝေးပြီးစစ်ကောင်စီနဲ့နေကြားဆောင်တက်ဖွဲ့ဝင်တွေကအပြင်းထန်ခုခံနေတယ်လို့ KIA ဘက်ကပြောပါရတယ်။
哦，把我那个路比多，再过了十八点，咱们第一个是看病来了，我们去接他不？再过了十七点吧嘞，喏，再过了平常的路比较远吧。你上中间的，我不知道多少多，都是在那送裤款的不？裤啥个啥呢？帮我们把这个裤款的。 七了，七了，还是？我把七撇了。什么？那那些是白的。你再不弄了。哎，不要这嘛，等下也是给的。毕竟也加入几万的车，有那个不够，特别可能给的是不是？人力车包那边，哎，你不买了，给人不给？地皮不咱们洗吧不？嗯。再不要这嘛。 这个是我来登白也是差不多，那边也不这个表白的。嗯，个清楚的，他这嘛，你早上在东部西边，他从第七铺那扫了庙内过，给俺一个十点马拉公牌嘛，登白开白的。可我路边处的看到哦，比较薄，比较不方便，但因他那就皮薄了。我如果啊，我咋不？ 傍晚也农村也有他的，他那的批发的。傍晚的买肉，俺们老些都带过点西湖。傍晚的哈，只有那个年年没钱提着你的，提他的苦皮皮。俺的个也他那就来批发的。七八年少了吧嘛，带过的变成个这。傍晚没有个提他个那个，给俺一个农民市场三那边个皮。第三那边没过来，俺的个就干给俺了，表示没得西街吧的。第六张家哈。 ก็ยังรู้ไม่ชัดเจนยันได้ไปแล้วแต่พี่บีสังสรรค์เนี่ยผู้บังเนี่ยเพื่อสิ่งต่างๆสั่นแล้วได้ใครตัวไม่รู้ก็ยังไปกับพี่สุทาวาเลยแกจ้าเลยเนาะผมมาเอาแต่จ้าเลยแกยังยังได้จากกูจ้าเลยผมไม่รู้เนาะกูเปียจากกูไม่รู้ก่อนนี่มีเนี่ยพี่รู้ผ่านเนี่ยมาเนี่ยไม่รู้วันศุกร์ตุลาดูไม่รู้เปียบีเนี่ยวันศุกร์ตุลาดูเป็นมาไม่รู้แต่สักครั้งวะเนาะบ่โหกินเนาะบ่โหดูแล้วล่ะเสียมาเราแบบก็สิ่งเว้นนั้นเข้าใจไปแล้
တန်ဖိုင်နဲ့ပဲချပြရတယ်ဆိုတော့ကျွန်တော်နောက်မှာပြည်သူ့ဘဏ်တော်ကျွန်တော်ဒီနားကနေ credit ပေးပါတယ်ဗီဒီယိုပိုင်းပြည့်စုံကြည့်ချင်တယ်ဆိုတော့တို့ရဲ့ Facebook page မှာသွားရောက်ပြီးတော့ကြည့်လို့ရတယ်ကျွန်တော်အများကြီးမဟုတ်ဘူး2မိနစ်စာလောက်ပဲရှိတယ်ကျွန်တော်တော်လိုင်းတက်ဖွဲ့တွေရှိကိုလည်းလည်းတို့ကကျွန်တော်ဆက်သွယ်ပြီးတော့အကြမ်းဖက်စစ်ခွေးတက်ကလည်းလွတ်မြောက်လာတယ်ကျွန်တော်တက်မတော်သားလေးစစ်ခွေးတက်ထဲမှာဘလို့လေးကျွန်တော်ဖိနှိပ်ခဲ့လေလက်နဲ့မပါဘဲနဲ့ကျွန်တော်ကင်းဆောင်ခိုင်းနေပကုံးမှာ2ပွင့်အောင်ရှိလိုက်ပြီဆိုရင်အောက်ချီကကျွန်တော်တက်သားတွေကိုဘလို့လေးကျွန်တော်ညှိမှနှိမ့်ဆက်ခွဲခြားဆက်ဆံလဲဆိုလို့သူတို့ပြောထားတဲ့စကားတန်တွေကိုစပြီးတော့နားထောင်ကြည့်လိုက်ရအောင်ပြအဲ့လိုမျိုးကျွန်တော်ညနေရောက်ထွက်သွားတယ်ထွက်သွားတဲ့အချိန်မှာတနက်ပါသွားတယ်တလားတယောက်တလားလျောင်းနဲ့ထွက်သွားတယ်အဲ့လိုကျွန်တော်တက်စိတ်ရပဲထွက်သွားတယ်ဆိုပြီးတော့ကျွန်တော်တနက်သိမ်းလိုက်တယ်တနက်သိမ်းလိုက်တယ်ကင်းထိုင်ရင်ဘယ်တော့ဒီအဲ့ဟိုကင်းထိုင်တဲ့ခါကျတော့တနက်လည်းပြေးမကန်ဘူးအော်ပြောမယ်ဆိုလို့ရှိရင်ဟိုအခြေချုပ်ပုံစံမျိုးထားရပေါ့အခြေချုပ်ပုံစံမျိုးထားတယ်ပြီးတော့မလဲဒီတနက်ဖူးထွက်သွားတဲ့အချိန်မှာအော်တလက်ကအမေ3တလက်ကိုကြာတော့5သိန်းခွဲရွာတယ်အမေ2ကတော့ကျွန်တော်အဲ့ဒီဟိုမလဲ9သိန်းခွဲရွာတယ်ပေါ့နော်ကျွန်တော်အဲ့ဒါဘယ်လိုလဲရော်ပေးရတယ်ပြီးလို့ရှိရင်ဟိုစက်သားဖြစ်ပြီးတော့ပြောမယ်ဆိုတနက်မရှိပါမရှိနဲ့ကင်းထိုင်ရတာပေါ့နော်ဟိုရန်သူလာပြင်လဲတည်ရင်ဒီပစိလေးပေါ့ဘယ်လိုပုံစံမျိုးလဲပြစ်ထားတယ်လို့ထင်မိတာပေါ့အဲ့ပို့ပြီးတော့ငကိုထဲမှာစိတ်ကမပါလိုက်တော့ပို့စိတ်ပြတ်သွားတာပေါ့။နေရိုးထိုင်မှုတော့အားကြောင့်မို့လဲရခိုင်ပြည်နယ်ကိုဆက်စင်ပါသွားတယ်။ပါသွားပြီးတော့ရခိုင်ပြည်နယ်ကနေပြီးတော့ပြန်လာတဲ့အချိန်မှာပဲချက်ချင်းအားချင်းပဲယုံထွက်တာပေါ့။သူအရာစီစီပဲ။နောက်ရောက်တဲ့အရာစီတွေကဆိုးတယ်။အရင်ကအရာစီကြောင့်အဲ့လောက်ထိမဆိုးဘူး။နောက်ရောက်အရာစီကတော့ကျွန်တော်ကအသက် level ပဲ။ဒန်းနူကောကိုတရားတရားကိုသူတပွင်းပုံစံပခုံးမှာတပွင်းတော့ရှိချင်းမှာမျိုးကိုပေါင်းမိတယ်။နောက်ပွင့်ရောက်တဲ့ဟင်ရကျွန်တော်နိုင်မင်းငါချရင်ကိုယ်အတက်ကြီးလို့လည်းမသိတော့အတက်30တောင်ရောအတက်40ကျော်တော့ရှိတဲ့ဥမာဆရာကြီးပိုင်းတော့ဘောနော်သူဦးလေးအွယ်တော့ရှိတဲ့ဦးလို့လည်းမင်းငါချခမားကြီးတော့ပြောတယ်အဲ့ဒါကျွန်တော်ဘုံမကြောက်နောက်ဆုံးကျွန်တော်တို့ကျတော့မင်းကပါတယ်ဟမ်မင်းငါ့ကိုဆော်ကားတယ်ကျွန်တော်တို့လည်းမဆော်ကားပါနဲ့ကျွန်တော်တို့ဖတ်သက်ကိုပြောတယ်တော်တော့ကျွန်တော်ဒါတော့အချမ်းပဲစစ်ခွေးတဲ့တရားကောင်းလေအမြဲတမ်းလုံနေကြအောင်ပဲပခုံးပေါ်မှာကျွန်တော်တငယ်ချင်းချင်းတော့မှာပဲပခုံးမှာအပွင့်တပိတ်ပေါ်သွားရင်မင်းနေငါနေနဲ့ကျွန်တော်တို့နိုင်တဲ့စီနေဖိနေဆက်ဆက်လို့ကျွန်တော်အခုဆိုရင်ကျွန်တော်များတော်လိုင်းတက်ဖို့ရရှိကိုဝင်လာကြတဲ့လူတွေကျွန်တော်မနှဲပါဘူးအဲ့တော့ကျွန်တော်နောက်မှာအချမ်းပဲဖက်စစ်စစ်ခွေးတဲ့ကဒီလောက်ထိကျွန်တော်အရှုံးရှုံးနေကြတယ်မှာဘလို့ဒီဝါရမိုင်းကြီးဖြန့်နေတယ်ဆိုတော့ဘောမှလော်ဘီအောက်တန်းစားတွေတို့ရဲ့ Telegram Channel မှာတင်ထားလို့ပါဆိုတော့တို့ဘက်ကအောက်ချီရစစ်ခွေးတွေဟိုတဲ့စိတ်သက်စစ်စီရေးဆိုပြီးတော့အမှန်တကယ်ရှေ့တန်းမှာလည်းမဟုတ်ပါဘူးဘယ်တော်ထဲမှာသွားပြီးရွေးထားတဲ့ဟာလည်းမသိဘူးရှေ့တန်းစစ်ခွေးတွေကိုပြည်သူတွေရေးပို့လိုက်တဲ့စာဆိုတော့ကနောက်မှာတစ်ချက်တော့ဆက်ပြီးတော့ကြည့်လိုက်ရအောင်ပြအားရဘုမကြီးနော်မျိုးချိန်တနက်ကသူအဲ့လိုချိန်ထားတာအမြဲတမ်းဟ
ကျွန်တော်တို့ကတော့ဒီလူတွေကရေးပြီးပြည်လေနော်ဟုတ်ပါဗျာတော်ရရှိရင်ဆိုတော်ရရှိရင်ဆိုတော့နော်ဟုတ်ပါဗျာကျွန်တော်တို့မှလူတွေများရှိရနော်ပြည်သူများရှိရကြဟုတ်ကဲ့ပါဟုတ်လားနော်ဟုတ်ကဲ့ပါဟုတ်ကဲ့ပါကဲကဲကြားတဲ့အတိုင်းပဲကဲကြားတဲ့အတိုင်းပဲဘာပြောသွားတာဆော်စရာရှိတာဆော်လှော်စရာရှိတာတော့လေမင်းတို့နောက်မှာပြည်သူတွေအများကြီးရှိတယ်ဒါနောက်တန်းပြည်သူတွေကမင်းတို့တို့ကိုရေးပလိုက်တဲ့ဆာဗာဆိုပြီးတော့ဘုံမှလော်ဘီအောက်တန်းစားတွေဟာတယ်လီဂရမ် channel မှာဝါရမိုင်းတွေဖြန့်တယ်မင်းတို့ဒါတွေကဘလို့တွေပဲလုံးချံဖန်ပြီးတော့ရိုက်ကူးရိုက်ကိုဟိုမှာဟိုကောင်တနတ်ကိုချိန်နဲ့ပုံမြင်နေရငါတို့ကသိလိုက်ပြီအဲ့လောက်ဆိုရင်တော့နောက်တန်းပြည်သူတွေရေးပေးတဲ့ဆာတော့ကျွန်တော်ထင်တာကတော့ငញ្ញံသေးပါစေဆိုတဲ့ဆာပဲဖြစ်တော့ပါတယ်မင်းတို့ကောင်တွေလုံးရင်လည်းရုပ်တိရှိအောင်လုံးတော့နောက်မှာခွေးတောင်စာစာကလေးကောင်းနဲ့ကျွန်တော်ဖာခေါင်းရုံးနဲ့ကြုံဆိုးကဘလို့တွေငုံချင်းချတာလဲဆိုတော့10မိနစ်စာပြီးတော့မှလို့ဆက်ပြီးတော့ကြည့်လိုက်ရအောင်နောက်ဆုံးသတင်းကိုဆက်ပြီးတင်ပြပေးကြပါလဲတိုက်ပွဲတွေပြင်းထန်တဲ့နေရာတွေကတော့တောင်ခန်းတကယ်ကျွန်တော်တို့ကသမိုင်းဝင်ပုံကိုယ်တွေတရှိရဲ့တောင်ခန်းသူအဲ့လိုပြောပြီးကြားတာနောက်ဆုံးမြို့နယ်တောင်ခန်းဧရိယာမှာတိုက်ပွဲတွေကကျွန်တော်တို့ပုံမပြင်းထန်လာနိုင်တဲ့အခြေအနေတွေရှိတယ်လက်ရှိမှာဆိုရင်ဂျပန်သမားတွေကသူတို့ဒီတက်ရွှေပြောင်းမှုတွေပြုလုပ်နေတယ်အတီဘောအဖွဲ့တွေကကျွန်တော်တို့သိကြတာကတော့ဒီတောင်ခန်းကိုလာပြီးအားစုမယ်ဆော်မဆော်မတို့တိုက်မဲ့နေတာတွေရှိတယ်ဆော်တော့မှာနောက်ထပ်တနေရာကတော့ကျွန်တော်တို့ NUG အုပ်စုတွေကတော့သခိုင်းတိုင်းထဲမှာရှိတဲ့အမျိုးတွေကိုသူတို့ပြန်ထပ်ပြီးတော့တိုက်ခတ်ဖို့လဲသူတို့ဆက်လုပ်နေပြီတနေရာပြန်ကျွန်တော်တို့ဒီပင်လယ်ဘူးကိုသူတို့ကရသွားပြီပင်လယ်ဘူးကိုရသွားတဲ့နောက်ပိုင်းမှာအင်းတော်ဘက်ကိုထပ်ပြီးတော့သူတို့တိမ့်ပိုက်နိုင်ဖို့အတွက်အင်းတော်ဘက်ကိုသူတို့တက်တည်ရွှေပြောင်းမှုတွေပြုလုပ်နေသိရတယ်သူပြောရင်ကြားလာအင်းတော်ဘက်မှာတော့ကျွန်တော်တို့များမကြပြီကာလမှာပုံမပြင်းထန်တဲ့တိုက်ပွဲတွေဒါဖြစ်လာနိုင်တဲ့အနေအထားတွေရှိပါတယ်နောက်ထပ်တစ်ခုတော့ကျွန်တော်တို့မောင်တော်နာခခငါတော့နာခခငါမှာတိုက်ပွဲတွေကတော်တော်လေးကိုကျွန်တော်တို့ပြင်းထန်နေပါတယ်ကျွန်တော်တို့ဒီများမှာတော်တော်လေးကိုပြင်းထန်တယ်အပြင်းထန်ဆုံးကာလတွေရောက်နေတယ်လို့ကျွန်တော်တို့ပြောရမှာဖြစ်ပါတယ်။ဂွားမြို့နယ်ရဲ့ဧရိယာဘက်မှာလည်းကျွန်တော်တို့တိုက်ပွဲတွေကပြင်းထန်နေပါတယ်။နောက်တစ်ခုကကျွန်တော်တို့ကြာရင်စစ်ကြီးဘက်မှာဆိုလည်းပဲအနံကွင်းပြူဘက်မှာလည်းတိုက်ပွဲတွေပြင်းထန်နေပါတယ်။ဒါကကျွန်တော်တို့ဒါတိုက်ပွဲတွေပြင်းထန်တဲ့နေရာတွေကိုတင်ပြပေးတာဖြစ်ပါတယ်။အဲ့တော့အလားတူပါပဲကျွန်တော်အခြားသောလွတ်သွားတဲ့နေရာတွေလည်းရှိနိုင်ပါတယ်။နောက်ထပ်ကတော့ကျွန်တော်တို့ဒါပန်ဝါပေါ့ပန်ဝါဘက်မှာကချင်အထူးဒေသတက်ပန်ဝါဘက်မှာလည်းတိုက်ပွဲတွေကပြင်းထန်နေပါတယ်ဒါကကျွန်တော်တို့တိုက်ပွဲတွေပြင်းထန်နေတဲ့နေရာကိုသိရပြတာဖြစ်ပါတယ်ကဲအဲ့တော့ကျွန်တော်မပြောဘူးလားဘောမရက်ကမှဖားတောင်းမေးတော့နေပြီနေရာဆောင်ကအခုဆိုရင်မိကုံရန်ကုန်ကျွန်တော်တိုက်ပွဲတွေပြင်းထန်ပြီးတော့မြို့သိမ်းတိုက်ပွဲတွေဆင်နွှဲနေပြီးရှိနေဆိုတော့အခုတောင်ခန့်ဒီကောင်ပြောရတာပါလေတမခန့်တကယ်တမိုင်းဝင်ပုံကူတွေတရှိတဲ့နေရာဆိုတော့ဒီကောင်တွေပြောလို့ဆိုရင်အဲ့မျိုးတွေကကြားလာများတယ်အဲ့တော့တောင်ခန့်လည်းမိကုံရန်ကုန်ကဝန်ဆောင်မှုရှိတယ်မတရားဘက်မှာလည်းတိုက်ပွဲတွေတော်တော်လေးကိုပြင်းထန်နေတယ်တော်လိုင်းတက်ဖွဲ့ PDF တွေနဲ့ပန်ဝါမျိုးကလည်းတိတ်မကြပြီမှာတရင်ကောင်တွေကြားဖို့ရှိတယ်တပတ်လောက်အတုံးတွင်းမှာဂွားမျိုးနဲ့ဆယ်ပိုင်ခန့်အကွာမှာလည်းရခိုင်တပ်တို့အေးကတိုက်ပွဲတွေပြင်းထန်နေပြီးတော့ရောက်ရှိနေပြီးတော့မောင်တော်နတ်ခါကငါကလည်းတရင်နေ့အတွင်းမှာကျွန်တော်ကြားဖို့တွေများပါတယ်ဒီအပြင်ကျွန်တော်ခုနကဒီကောင်ပြောရတဲ့အချိန်မှာပါတယ်ပေးလိုက်ဖို့ပြီးတဲ့နောက်မှာအင်းတော့ကျွန်တော်တို့မြို့သိမ်းတိုက်ပွဲတွေရတယ်ရှင်းစစ်နောက်စစ်ဆိုလို့ကျွန်တော်မောင်မားတွေဆက်ပြီးတော့ကြားဖို့ရှိတယ်ဆိုတော့ကဲတော့ကျွန်တော်အရင်အားမရပေးမဲ့လေတရင်တွေကိုပဲကျွန်တော်ဦးစားပေးပြီးတော့တင်ဆက်ပေးတာဖြစ်တဲ့ကြောင့်မနေ့ကကြမှာပဲတရင်ကောင်ဗီဒီယိုဖိုင်လေးနဲ့ပြန်လာခဲ့ပါဦးမယ်တော့ကျွန်တော်အားပေးတဲ့အမေသားသမီးတွေတယောက်ချင်းစီတိုင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းများနဲ့ပြည့်စုံကြပါစေ။